ပြာချခင် ဓမ္မမိတ်ဆွေ သူတော်စင် ပေါင်းတို့ခင်ဗျာ ဆရာတော်ဘုရားဤ သီလကို တမာတိကို ပညာကုံတို့ကို ပူဇော်သောအားဖြင့် ညီညာဖျားဖျား မေတ္တာပို့သာကြပါအောင်စု သူတော်ကောင်းတို့ ဆရာတော်ဘေးရန်ကင်းပါစေ စိတ်ဆင်းရဲခြင်းကင်းပါစေ ကိုယ်ဆင်းရဲကင်းပါစေ ကိုယ်စိတ်နှပြချမ်းသာချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေ စေစင်ရဲ့ကင်းပါစေကိုစင်ရဲ့ခြင်းကင်းပါစေကိုစိတ်နှပြချမ်းသာချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုသာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေ ဆရာတော်ဘေးရန်ကင်းပါစေ စိတ်ဆင်းရဲခြင်းကင်းပါစေ ကိုယ်ဆင်းရဲခြင်းကင်းပါစေ ကိုယ်စိတ်နှပြချမ်းသာချမ်းသာစွာဖြင့် ဆရာတော်ခန္ဓာဝင်ကို သာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်တဲတော်ရာကျော်ရှိပါစေဆရာတော်တဲတော်ရာကျော်ရှိပါစေ တရားချစ်ခင်ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခင်ဗျာဖရာမြတ်ဆုံးယေရနာတရားအမြတ်ဆုံးယေရနာတန်ခါမြတ်ဆုံးယေရနာဆရာတော်ဖရာဤသီလကိုတမာဂိရိကိုပညာဂုံတို့ကိုပူဇော်သောအားဖြင့်ညီညာဖျှပြဩဃာသကတော်ချိုးဖြင့်ရွတ်ဖတ်ပူဇော်ကြပါအောင်စို့သူတော်ကောင်းတို့ Yeah.
ချမ်းသာ၍ Luya Sanda Piwa Si Jong Kamu Mingala Pshita Siya Lunga Phya Myasong Yerana Diya Myasong Yerana Tanga Myasong Yerana Yerana Myatoma Dua Shuti Myanu Lesumu Yi Shikho Buso Phumyo Mangyo Gro Chato Daki Sakarwa Panama Kudu Sirana Pshavya Do Chao Jani Kama Sāyī Dāshī Jīn Jāma Jīn Kha Āvla Bīvā Jīn Nyam Jīnyā Jī Jīn Sāshī Nō Kānyu Channa Mīngrā Bāngdū Nī Bīsū Nyā Bīnī Nībān Yau Jāng Dūrō Kānyu Jīnī Yau Jīn Jān Jīw Gō Pāmyā Ātū Nāy Nyā Gōng Nī Pīvī Dūkā Kātā Yīn Chūnyī Yām Mīyā Nībān Nū Līmīn Sō Sā Gō Sī Gō Ngā Mīmā Bīvī Nyā Bāsī Aham Bandi, Idrani Nadaha, Insatilam, Namayasami, Anugahan Gadwa, Ilandita, Ibandi, Udiyambi, Aham Bandi, Idrani Nataha, Insatilam, Amayasami, Nugangadwa, Tilandita, Ibandi, Adiyambi, Ambandi, Idrani Nataha, Insatilam, Amayasami, Nugahangadwa, Tilandita, Ibandi, Syamahwadami, Tawadita, Modadabhagavado, Arahato, Dhamma, Dhambuddhata, Sami Tangandar Nangi Sami Dudiyambi Bodhandar Nangi Sami Dudiyambi Damandar Nangi Sami Dudiyambi Tangandar Nangi Sami Dandaranangi Sami, Dandiyambi, Damandaranangi Sami, Dandiyambi, Dangandaranangi Sami, Dandiyambi, Dandiyambi, Anadi Pada Viravani Dekhavaran Dhamadhyami Anadi Pada Viravani Dekhavaran Dhamadhyami Ade Nadana Viravani Dekhavaran Dhamadhyami Ade Nadana Viravani Dekhavaran Dhamadhyami Kami Tume Sasara Viravani Dekhavaran Dhamadhyami Kami Tume Sasara Wada Viravani Dekhavaran Dhamadhyami Udavada Viravani Dekhavaran Dhamadhyami Duramiriya Misabhamadatana Viravani Dekhavaran Dhamadhyami Duramiriya Misabhamadatana Viravani Dekhavaran Dhamadhyami Idam Mithilam
တရဏိနသဟပိသသီလံဓမ္မံသာရကံကတဝအပမတိနသံပါတိထာအဒနာတော်နှစ်2563နှစ်ကောဇာတဂရိ1381ခုနှစ်တပူရဲလဆန်6ရက်2020ပြည့်နှစ်ဇန်နဝါရီလ30ရက်ကျာသာပတိနေ့မန္တိတိုင်းဒေသကြီးညောင်ဦးမြို့နယ်ပကတ်မြို့တိရှင်မင်းသာဖရာအောင်ချမ်းသာဓမ္မယုံဓမ္မမန္တတွင်ဆင်းရဲခြင်းမပြုလို့အပ်သည်ပကံမျိုးနယ်လုံးဆိုင်ရာအထူးဓမ္မသဘင်အခမ်းအနား၌ပကံမျိုးသူမျိုးသားများအပေါင်းဤအမတဒါနဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်သောမြတ်ဗုဒ္ဓသာသနာနှင့်ပကံဒေသအကြောင်းတရားဒေသနာတော်ရှေဥစွာပကံဒေသဆိုတာပကံမျိုးတိမှနေထိုင်ကြတဲ့ဒီကနေ့ခေတ်တရှိထင်ရှားရှိကြတဲ့မျိုးသူမျိုးသားတွေနေသူနေသားတွေအလုံးလုံးငယ်တဲ့နှစ်ပေါင်း1000လောက်ကိုပြန်ပြီးတော့ကြည့်လိုက်မယ်ဒီနေ့ခေအခြေအနေနဲ့လုံးငယ်တဲ့နှစ်ပေါင်း1000လောက်ကအခြေအနေကိုနောက်ကျောင်းပြန်ပြီးတော့ရှာကြည့်ရအောင်ပကံဒေသမှာဘုရားသာသနာမြတ်ဗုဒ္ဓရဲ့သာသနာဘယ်လိုစတင်ခဲ့တယ်ဆိုတာသိရှိနားလည်ဖို့လိုအပ်တယ်လက်ရှိအနေထားတော့လက်ရှိပကံမျိုးသူမျိုးသားတွေအလုံးကသိပြီးသားပဲဖြစ်တယ်။သို့တော့ဒုရတွင်ရဲ့ဘိုးဘွားမိဘတွေဒီဒေသမှာနေထိုင်ပြီးတော့မြတ်ဗုဒ္ဓသာသနာတော်ကိုဘယ်လိုတည်ဆောက်လာခဲ့ကြလဲ။ခဏအချိန်လေးမှဘယ်လိုရှိတယ်။နောက်အနာဂတ်ကဘယ်လိုရှိလိမ့်မယ်ဆိုတာကိုအမှတ်တမဲ့မနေဘဲနဲ့ကိုယ်ဒီနာရဲ့အခြေအနေကိုသိရှိနားလည်ဖို့လိုအပ်တယ်ပေါ့ရှင်ဥစွာမြတ်ဗုဒ္ဓရဲ့သာသနာဆိုတာကိုရင်စင်းသားကြည့်ဘုရားသာသနာဆိုတာဘာကိုခေါ်ရလဲပကံဧရိယာမှာရှိကြတဲ့ဖယားပထူစီရီအမျိုးမျိုးကိုခေါ်ရလားသို့မဟုတ်ယဟန်တံဃာရီနဲ့ကျောင်းကံဤကိုခေါ်ရလားဆိုတော့ဘုရားသာသနာဆိုတာဖယားပထုဇေရီမျိုးမျိုးကိုလည်းခေါ်ရမဟုတ်ဘူးကျောင်းကံဤနဲ့ယဟန်တံဃာရီကိုခေါ်ရလည်းမဟုတ်ဘူးဘာကိုခေါ်ရတော့ဆိုမြတ်ဗုဒ္ဓရဲ့အဆုံးအမဖယားကဘာကိုဆုံးမခဲ့သလဲရသဗျာရဲ့အဆုံးမဒါကအရေးကြီးတာပေါ့နော်မှန်ပါဗျာမြတ်ဗုဒ္ဓရဲ့အဆုံးမကိုသိရှိနားလည်ဖို့လိုအပ်တယ်ခြေခံစပြီးတော့ပြောမယ်ဆိုရင်ရသဗျာဘာကိုဟောတော့ခြေခံကိုပြောမယ်ဆိုရင်ကမ္မဝါဒကံတရားရဲ့အကြောင်းကိုမြတ်စွာဘုရားဟောတယ်ထိုကံတရားကနေပြီးတော့ထုတ်လုပ်တဲ့အကျိုးတရားကံကံဤအကျိုးကိုလက်ခံယုံကြည်တယ်ဆိုတဲ့အယူဝါဒအဲ့ဒါကိုဟောပြောခဲ့တယ်ကံကိုလည်းအတိမတ်ပြုတယ်ကံကအကျိုးပေးတဲ့အကျိုးတရားတွေကိုလည်းအတိမတ်ပြုတယ်အဲ့ဒီလိုအတိမတ်ပြုတဲ့
ရှင်နေမှာဖြစ်ပေါ်လာတဲ့ကံဆိုတာရှိတယ်ကံရဲ့အကျိုးဆိုတာရှိတယ်လို့အသိဉာဏ်ဖြင့်စဉ်းစားပြီးတော့လက်ခံတဲ့သို့မဟုတ်လက်ခံတဲ့အသိဉာဏ်ဟာကမ္မတက္ကတာတမဒိဋ္ဌိလို့ခေါ်တယ်အဲ့တော့တမဒိဋ္ဌိဆိုတဲ့စကလုံးဟာဘောရဘောသားရဲ့ယင်ထဲမှာရှိတယ်ဒုတိယဟာတမဒိဋ္ဌိဖြောင့်မှန်တဲ့အမြင်ရှိကြတယ်ဖြောင့်မှန်တဲ့အမြင်ဆိုတာဘာလဲလို့ဆိုရင်ကံတရားဆိုတာရှိတယ်ကံဤအကျိုးဆိုတာရှိတယ်အဲ့ဒီကံတရားနဲ့ကံတရားဤအကျိုးသည်သာလဲကိုယ်နဲ့သက်ဆိုင်တဲ့အရာဖြစ်တယ်လို့လက်ခံယုံကြည်မှုတနည်းအားဖြင့်အဓိပ္ပာယ်ဖွင့်ဆိုချက်ကတော့ကုသကံဤသာလဲကိုယ်အတွက်ကိုယ်ပိုင်ဥစ္စာဖြစ်တယ်လို့စပိတ်ကျမ်းဂန်ထဲမှာကုသကံကိုဥတည်ပြီးဖွင့်တာလည်းရှိတယ်သို့သောကမ္မတက္ကတာသမ္မာဒိဋ္ဌိတခြားဒေသနာတွေနဲ့ညှိလိုက်မယ်ဆိုရင်ယသောဗျာရဲ့ကမ္မတက္ကတာသမ္မာဒိဋ္ဌိအမြင်ကဘာလို့ဆိုလဲရှင်ကမ္မံဂရိတန္တိကလျာဏဝါဘာပကံဝါတတကမ္မတဓာဒဝိတမဟောရကံကံရဲ့အမြင်လေးတစ်ခုပဲရှင်ကမ္မံဂရိတန္တိကလျာဏဝါဘာပကံဝါဆိုတဲ့အဓိပ္ပာယ်ကပြောတာကောင်းတာလုပ်လို့မကောင်းတာလုပ်လို့ကိုလို့သမ ्या အလုပ်တွေဟာကိုယ်လို့သမ ्या ကိုယ့်ရင်ထဲမှာဖြစ်သွားတဲ့စေရနာတွေဟာကိုယ့်ရင်ထဲမှာဖြစ်သွားတဲ့စေရနာရဲ့ကောင်းချိုးဆိုးချိုးကိုကိုယ်ပဲခံစားရမယ်အမွေခံရမယ်ဆိုတဲ့အမြင်ပဲဖြစ်တယ်ကောင်းတာလို့ရင်ကောင်းတဲ့အကျိုးကိုအမွေခံရမှာဖြစ်ပြီးမကောင်းတာလို့ရင်မကောင်းတဲ့အကျိုးကိုအမွေခံရမယ်ဒါကမ္မတက္ကတာရဲ့အမြင်ပဲနော်ဒီမြင်ဟာဘလို့အရေးကြီးတယ်ဆိုစဉ်းစားမှာဖြစ်တယ်။တမန်အဖြစ်တော့ကိုလုထာကိုနဲ့သက်ဆိုင်တယ်လို့ဆိုတဲ့ဒီအမြင်ငါကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာရမယ်ဆိုတဲ့ဒီအမြင်ဟာဘလို့အရေးပါတယ်လဲဆိုရင်လူ့ဘဝမှာလူတော်လူကောင်းဖြစ်ဖို့အတွက်လမ်းချောင်းချပေးခြင်းပဲဖြစ်တယ်။စဉ်းစားကြည့်လေကောင်းတာလုပ်လို့ဆိုတာလုပ်လို့ကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးဆိုတာလုပ်လဲဆိုတာမဖြစ်ပါဘူးလို့ယူဆတဲ့ပုဂ္ဂိုလ်တယောက်ဟာကောင်းတာကိုလုပ်ပါမလားမလုပ်ဘူးသူဟာအကောင်းအဆိုးယုံကြည်မှုမရှိဘူးကောင်းတာလုပ်လဲခဏခေတ်မှလည်းလူတွေမျက်စိလဲကြရရှိတယ်ပေါ့မကောင်းတာလုပ်တဲ့လူတွေကြီးပွားနေတယ်ကောင်းတာလုပ်တဲ့လူတွေကမွဲနေတယ်ကြီးပွားခြင်းမွဲခြင်းဟာတခြားအကြောင်းရှိတယ်မှန်ပါဘူးသို့တော့အဲ့ဒီအကြောင်းကိုမသိဘဲနဲ့ကောင်းတာလုပ်လို့မွဲတယ်မကောင်းတာလုပ်လို့ချမ်းသာတယ်လို့အမြင်ဆောင်သွားတဲ့လူတွေလည်းရှိတယ်မှန်ပါဘူးတကယ်ကတော့သဘာဝတရားဆိုတာကောင်းတာလုပ်ရင်ကောင်းတဲ့အလုပ်သည်ကောင်းကျိုးကိုပဲပေးမှာဖြစ်တယ်မကောင်းတဲ့အလုပ်ဒီမကောင်းချင်းကိုပေးမယ်။သို့တော့ကံတရားရဲ့အကျိုးပေးမှုဟာအခုလို့အခုမဟုတ်ဘူး။မှန်ပါဗျာ။ငြိုသည်စားလိုက်မယ်ဆိုရင်အခုစားအခုဆက်တယ်မဟုတ်လား။မှန်ပါဗျာ။ကံကအဲ့ဒါလို့မဟုတ်ဘူး။မှန်ပါ။ငြိုသည်နဲ့မတူဘူး။ထုံအိုးတဲ့အခုလက်၌လက်ဖြူသွားမယ်။နော်ကတရားဘုံနဲ့ခုလက်နိုင်ခုလက်မဲသွားမယ်အဲ့ဒါနဲ့မတူဘူးကံကြတော့ဗာနဲ့တူတော့ဆိုသေပင်ဆိုင်တာနဲ့တော့တူပြန်မှန်ပါသေပင်ဆိုင်တာကြတော့တရားပင်လေးတပင်ဆိုင်တဲ့တာကနေဆိုင်လက်ဖြံပေါက်တပက်ခတဲ့အသီးစားလို့မရဘူးမှန်ပါအချိန်တစ်ခုဆောင်းရတယ်ကံတရားဟာဒီတိုင်းပဲအဲ့လိုအချိန်တစ်ခုစောင့်ပြီးတော့မှတစ်ပင်များသည့်အချိန်တန်မှအသီးသီးသလိုကံတရားဟာလည်းကိုယ့်ရင်ထဲရောက်သွားရင်တဖြည်းဖြည်းရင့်လာပြီးတဲ့အခါမှာရင့်ကျက်လာပြီးတဲ့နောက်မှာသူကအကျိုးဖြစ်ပေါ်စေတာဖြစ်တယ်။ထမင်း
ချက်ထန်တော့မှအခုချက်အခုစားလုံးဝမရသေးတာစောင့်ရအောင်မှာပေါ့အမြန်ဆုံး3မိနစ်စောင့်ဆိုတာကြားဘူးကြတယ်မဟုတ်လားနော်ထမင်းစားကြည့်ရင်တော့မှ3မိနစ်ဆိုပြောကြသေးတယ်မဟုတ်လားအနည်းဆုံးတော့စောင့်အောင်မှာပဲအဲ့လားကံတရားဆိုဒီမှာအခုလို့အခုမကြုံပေးဘူးနော်အခုကြုံပေးဘူးမျိုးစိတ်လိုပဲသူကအကျိုးမပေးတော့အပိုင်းသုံးပိုင်းနဲ့ကံတရားကအကျိုးထုတ်လို့တာဖြစ်တယ်လူရဲ့ရင်ထဲမှာဖြစ်သွားတဲ့စေရနာဇောတွေဟာပထမဆုံးဖြစ်တဲ့စေရနာဇောရဲ့စွမ်းအားကအလွန်ကြီးမကြီးသည့်အတွက်ကြောင့်အကျိုးပေးစရာရှိရင်ဒီဘဝအတွင်းမှာပဲအကျိုးပေးသွားတယ်အဲ့ဒါကိုဒိဋ္ဌဓမ္မဝေရဏိယကံလို့ခေါ်တယ်အဲ့ဒီတဲ့အင်အားကောင်းတဲ့တတ္တမဇောလို့ခေါ်တယ်။နောက်ဆုံးအဆင့်မှာရောက်တဲ့အင်အားပြည့်တဲ့ကံကြတော့ဒုတိယဘဝမှာကျုပ်ပြီးတဲ့သူ။စောင့်ရမယ်။တည်တည်ဤချမ်းမဲ့ထီအောင်စောင့်အောင်မယ်သူ။ခွချက်ချင်းကျုံပေးဘူး။ခွချက်ချင်းကျုပ်ပြီးတဲ့ကံသည်ဘဝကြီးအပြောင်းလဲဖြစ်တော့အောင်တော့မလုပ်နိုင်။အပြောင်းလဲဖြစ်တော့အောင်မလုပ်နိုင်ဘူး။ဒေတဓမ္မဝိရဏိယကံကဒီလောက်အာမကောင်းဘူး။ဥပပိစ္စဝေရဏိယကံကြတော့မျက်စိလေးနှလုံးမိတ်ပြီးတည်တည်ချမဲ့သူကျုပ်ပြီအပရာပရိယဝေရဏိယကံအပရာပရိယဝေရဏိယကံကြတော့တတိယဘဝလောကစပြီးတန်တရာထဲမှာရှိနေတဲ့များကလည်းပလုံးအခွင့်တရင်ကျုပ်ပြီးတယ်ခွင့်မတရင်ကျုပ်မပြီးသေးဘူးကံကို၃မျိုး၃စားခွဲပြီးတော့တို့အကျိုးပေးမဲ့အနေထားတစ်ခုကွက်ပြတ်သွားတယ်။မှန်ပါတယ်။တပင်းတပင်းကအသီးသီးတဲ့အခါမှာသုံးမျိုးခွဲကြည့်လိုက်ပေါ့။တချို့အသီးကနုနုနဲ့ကျွေသွားတာအောင်ရှိတယ်။နုနုနဲ့ကျွေသွားတယ်။တချို့အသီးကမမှဲ့သေးခင်ကျွေသွား။တချို့အသီးကမှဲ့ပြီးမှကျွေသွား။အဲ့ဒါလိုပဲကံတရားဟာလည်းပဲလူရဲ့ရင်ထဲမှာလောက်တာအခုလို့အခုကြိုးပေးတာမရှိဘူးเนาะအဲ့ဒါကြောင့်မို့လူတွေဟာကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးဆိုတာလုပ်လဲဆိုတာမဖြစ်ပါဘူးဆိုတဲ့အတွေးတစ်ခုပေါ်လာတယ်အဲ့ဒီအတွေးဟာဒီအသိပညာမလုံလောက်သည့်အတွက်ကြောင့်ညှို့မှန်းနိုင်ခြင်းမရှိသည့်အတွက်ကြောင့်ဒီလိုအတွေးမျိုးကိုတွေးမိတာပဲဖြစ်တယ်ကံမပြောနဲ့ဝန်ုပ်စေးတောင်းရင်အခုတော့အခုဝန်သွားလားမှန်ပါဗျာအတိုင်းတာတစ်ခုတော့ဆောင်းအောင်သေးတယ်နော်ဆေးလဲအခုတော့အခုရတာမဟုတ်ဘူးကံတရားဟာလည်းအခုလို့အခုမဖြစ်ဘူးအကယ်၍အခုလို့အခုဖြစ်မဲ့ဆိုရင်မကောင်းတဲ့ကံဘယ်သူလုပ်ရဲမလဲအပေကြမဲ့ကံဆိုချက်ချင်းအပေကြသွားမှသူကြောက်တာပေါ့ကောင်းတာလို့ရင်လည်းအခုချက်ချင်းနတ်ကြီးဖြစ်သွားမှဆိုရင်လည်းလောက်ကြမှာပေါ့เนาะအဲ့တော့ကံရဲ့သဘောတရားဟာကံတစ်ခုကအကျိုးပေးနေတဲ့အချိန်မှာဈာဖြတ်ပြီးတော့ရုပ်တရားဝင်ရောက်နိုင်ခြင်းမရှိသေးဘူးဈာဖြတ်ပြီးတော့ဝင်ရောက်လိုက်ရင်တော့ဥပိ္ပစေတကကံလို့ခေါ်တယ်เนาะအင်အားအလွန်ကြီးမားလိုက်ရင်တော့ဈာဖြတ်ပြီးတော့ဝင်ရောက်လာတတ်သေးတယ်ကံဆိုတော့ဘာပဲဖြစ်ဖြစ်ကံတရားရဲ့သဘောတရားကိုနားလည်ပြီးငါတို့ဒီကောင်းတာလုပ်ရင်ကောင်းကျိုးချမ်းသာကိုအမွေခံရမှာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတဲ့အမွေကိုခံရမယ်တမန်အဖြစ်ထင်ရှားအောင်ပြောပြမယ်ဆိုရင်ခဏခဏစိတ်တူတတ်တဲ့ပုဂ္ဂိုလ်တယောက်ရဲ့မျက်နှာသည်ပြုံးလို့ရည်လို့မရတဲ့မျက်နှမျိုးကြီးဖြစ်နေတာတဲ့သူ့ချိန်လိုက်လို့ရှင်နော်အချိုးမပြေတယ်မျက်နှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ तू ကခဏခဏစိတ်ဆိုးတာစိတ်ဆိုးတဲ့ကကိုယ့်ကိုမှန်နေချီချီတာဘယ်လိုပုံစံနှုံးဆိုတာ။သူ့မို့စိတ်ဆိုးနေတော့ဓာတ်ပုံလေးရခိုင်းတာ။အဲ့ဒါလိုကြည့်လိုက်ရင်စိတ်ဆိုးနေတဲ့လူတယောက်ဒီရုပ်အစင်းလှပ်ပတော့လည်းပဲစုပုတ်နေတဲ့မျက်နှာကြီးကဘယ်လိုလုပ်ပြီးတော့အဆင်ပြေမလို့စိတ်ဆိုးပါများလို့ရှင်အဲ့ဒီမျက်နှာပုံကြီးက
အကျော်တည်သွားသလိုဖြစ်ပြီးမွေတိုင်းမွေတိုင်းအဲ့ဒီမျက်နှာမျိုးကြီးနဲ့ဖြစ်တတ်တယ်ဒါကံရဲ့အကျိုးတရားပဲဒါအပေါ်ဆုံးလေးကိုပြပြနော်ပေါ်တာလေးကိုပြပြအဲ့ဒါလို့မဟုတ်ဘဲနဲ့မေတ္တာထားပြီးလူတကာနဲ့ဆက်ဆံရေးပြည့်ပြည့်တယ်ဘယ်သူမှမုန်းတိတဲ့စိတ်တွေမရှိဘူးမေတ္တာရှိတယ်ကျင်နာရှိတယ်ဆက်ဆံနိုင်ဟာပြုံးရွှင်တဲ့မျက်နှာရှိတဲ့ဆိုတဲ့ပုဂ္ဂိုလ်ဟာဖြစ်ရရဘဝမှာရှုပ်ချောတဲ့စင်နာပဲဒီအချက်မျိုးရ။ဘာလို့လို့ဆိုရင် तू လုံးကလေးကသူကပြုံးပြုံးရွှင်ရွှင်နေတာဟုတ်။အဲ့ဒါထင်ရှားတာတခုပြောပြတာ။အခုဘဝမှာစာမသင်ပေမသင်လိလဖတ်ရှုခြင်းမရှိလို့ပြင်းပြီးတော့စားစရာနေစရာဝတ်စရာလောက်တင်လုပ်ပြီးတဲ့အခါအပြင်းထူနေတဲ့ပုဂ္ဂိုလ်သည်ဒီဘဝမှာလည်းဘာမှအသိဉာဏ်မရသည့်အရာဘူးနောက်ဘဝကျတော့လည်းနလပိန်တုံးဆိုတာဖြစ်တယ်နော်ပညာမဲတဲ့ပုဂ္ဂိုလ်ဖြစ်တာဘာမှမမသိတာနော်ဘာမှမသိဘူးဆိုရင်စဉ်းစားကြည့်လေပုဂံမျိုးမနေတဲ့လူတွေပုဂံသမိုင်းကိုအကုန်လုံးသိကြရဲ့လားလို့မေးချင်တယ်နော်ဘာလို့မသိတာမလေးလာဘူးစိတ်မဝင်စားဘူးဆိုမသိဘူးဒါလေးလာတဲ့ပုဂ္ဂိုလ်တော့ပဲသိကြတာဖြစ်တယ်အဲ့တော့မလေးလာပဲနေချင်းသည်မသိခြင်းအကြောင်းတစ်ခုပဲမလေးလာရင်မသိဘူးဆိုတဲ့အဖြေအတိုင်းပဲဖြစ်ရရဘဝမှာမလေးလာဘူးဆိုတဲ့ပုဂ္ဂိုလ်တွေဟာအသိဉာဏ်နဲ့ပါသွားတာတယ်အေးလေးလာတယ်လိုက်စားတယ်ဖတ်တယ်ရှုတယ်စုံလန်းတယ်မေးမြန်းတယ်ဆိုတဲ့ပုဂ္ဂိုလ်တွေကဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ကိုလုထာကိုရတယ်ဆိုတာအဲ့ဒါပြောတာကံဆိုတာကိုလုထာကိုရတာအဲ့ဒါပြောနော်ကိုမလုရင်တော့ဘာတစ်ခုမှရအောင်မဟုတ်ဘူးကိုလုမှကိုရအဲ့ဒီသဘောတရားကိုလက်ခံယုံကြည်တဲ့မြင်ကိုဘာခေါ်တော့ဆိုကမ္မတက္ကတာတမ္မဒိဋ္ဌိတဲ့ဘုရားဘာသာဖြစ်ရင်အ ਨੇ ဆုံးအဲ့ဒီကံကံရဲ့အကျိုးယုံကြည်လက်ခံတဲ့ပုဂ္ဂိုလ်ဖြစ်ရကံကံရဲ့အကျိုးယုံကြည်လက်ခံတဲ့ပုဂ္ဂိုလ်မှရှေ့ကိုဆက်သွားလို့ရကံကံရဲ့အကျိုးကိုညှင်းပယ်လိုက်တာနဲ့တပြိုင်နက်မြတ်စွာဘုရားဟောတဲ့ဆုံးမတရားတော်တွေနဲ့တွေးဖြီးသွားပြီသူကမှန်ပါဗျာနော်တွေးဖြီးသွားကဲစဉ်းစားကြည့်အောင်ကံကံဤအကျိုးကိုလက်ခံသူနဲ့လက်မခံသူဒီနှစ်ယောက်ပဲကြည့်လက်ခံသူကဘယ်လိုစဉ်းစားလက်မခံသူကဘယ်လိုစဉ်းစားမလဲလက်မခံသူစဉ်းစားပုံလေးကိုကြည့်ကိုယ့်ဟာကိုယ်လည်းစဉ်းစားကြည့်ပေါ့ငါကံကံဤအကျိုးလက်မခံဘူးဆိုရင်ဘယ်လိုလုပ်လဲအေးကောင်းတာလုပ်လဲကောင်းကျိုးမရပါဘူးမကောင်းတာလုပ်လဲကောင်းကျိုးမကောင်းတဲ့ကျိုးမရပါဘူးဒါရီကအပူပဲကိုလှုပ်ချင်တာလှုပ်မယ်ဆိုတဲ့လူတယောက်ဟာကိုလှုပ်ချင်တာလို့ဆိုရဲကောင်းတာလှုပ်ချင်တာနည်းတယ်မကောင်းတာလှုပ်ချင်တာများအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကိုကြည့်လိုက်မယ်ဆိုရင်အကောင်းဘက်သွားမလားအဆိုးဘက်သွားမလားအေးကံကံရေးကျိုးလက်မခံဘူးဆိုကြတဲ့အဆိုးဘက်ရောက်သွားတယ်လည်းညောင်းမောရဖို့မရှိတော့ဘူးသူကလက်မမခံတာကောင်းတဲ့လုပ်ဖို့မစဉ်းစားတော့အေးကံကံဤကျိုးယုံကြည်လက်ခံတဲ့ကမ္မသက္ကတသမဋ္ဌိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကြတော့စဉ်းစားတယ်မကောင်းတာလို့ရင်ဆင်းရဲဒုက္ခရလိမ့်မယ်ကောင်းတာလို့မှကောင်းကျိုးချမ်းသာရတယ်လို့ဘုရားကဟောထားတယ်အေးကောင်းကျိုးဆိုးပြစ်စွာရှိတယ်ငါကဆင်းရဲဒုက္ခကိုကြောက်တယ်ကောင်းကျိုးချမ်းသာရခြင်းနဲ့ဆိုဆင်းရဲဒုက္ခကိုရစေတတ်တဲ့အကုသိုလ်တွေကိုရှောင်ပြီးတော့ချမ်းသာဒုက္ခကိုရစေနိုင်တဲ့ကုသိုလ်ကောင်းမှုတွေလုံးမပဲဆိုပြီးဟောကောင်းတဲ့အလုပ်တွေလုံးမလာပဲဘုရားတော့ဘုရားဗုဒ္ဓဝင်သူတော်စင်ကြီးစဉ်းစားကြည့်ကုသိုလ်ကောင်းမှုတွေလုံးနေကြတာဟာအ ਨੇ ဆုံးနောင်မွားချမ်းသာဖို့လူတွေပြောရရှိတယ်တို့မရှိလို့မလူမလူလို့မရှိဒီတန်တရားကထွက်နေမှာမဟုတ်ဘူးရှိတာလေတော့လူမပဲဆိုရအတွေးလေးတွေဝင်လာကုသိုလ်ကောင်းမှုတော့လုံးမပဲကုသိုလ်ကောင်းမှုမလုပ်ရင်တန်တရားမှာ
လူဘဝနှိမ့်ချသွားလိမ့်မယ်ကုသိုလ်တော့လုံးမှာပဲဒါယုံကြည်တာပဲလေအဲ့လိုယုံကြည်လို့ကောင်းတဲ့အလုပ်တွေဟာလုပ်ဖြစ်သွားတာအဲ့တော့ရလတ်အနေနဲ့ကြည့်မကောင်းဘူးလားလမ်းကြောင်းပွင့်သွားတယ်လို့ပြောတယ်။အဲ့ဒါလို့မဟုတ်ဘဲနဲ့ငါတို့ဟာဘုရားသခင်ကဖန်ဆင်းလို့ဘုရားသခင်ရဲ့အလိုတော်ချပဲလို့ဆိုတဲ့ပုဂ္ဂိုလ်ဟာလည်းပဲကောင်းတာလုပ်ဖို့စဉ်းစားမှမဟုတ်တော့ဘူး။နော်။ဘာဖြစ်လို့တော့ဆိုရင်သူ့ကိုအဆုံးဖြတ်ပေးနေတာ။ကိုလုပ်တဲ့အလုပ်ကအဆုံးဖြတ်ပေးတာမဟုတ်ဘဲနဲ့ဘုရားသခင်ကအဆုံးဖြတ်ပေးတာ။ဘုရားသခင်ကိုပဲထိုင်ရှိခိုးနေဖို့ဆူတောင်းနေဖို့ blessing ပေးပါလို့ဒါပဲရှိတော့မှာပေါ့နော်ကိုကိုရင်လှုပ်တဲ့လှုပ်ထိုက်တာကိုမလှုပ်ကြတော့အဲ့တော့ဒါကြောင့်မို့လို့ဘုရားဘာသာဖြစ်ဖို့ရာကံကံဟိကျိုးလက်ခံသိမြင်တဲ့ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ရှိရမယ်လို့ပြောအဲ့ဒါမရှိရင်ဒူတော်လူကောင်းကိုမဖြစ်နိုင်ဘူးနော်ကံကဟိကျိုးယုံကြည်လက်ခံမှလူတော်လူကောင်းဖြစ်တယ်လို့သူမှတ်သားကြနော်နောက်တစ်ခုပြောရမယ်ဆိုလို့ရှိရင်ကံကဟိကျိုးလက်ခံပြီဆိုလူတော်လူကောင်းဖြစ်တယ်မြတ်စွာဘုရားကလူတွေကိုမဆိုးသွမ်းအောင်ဘာနဲ့ထိန်းဟုံးဆိုရင်ကမ္မတက္ကတာသမာဓိဋ္ဌိဉာဏ်နဲ့ထိန်းပေးတာတခြားဘာသာတွေကြတော့ဘုရားသခင်ဒီ position God ဆိုတာ ਨੇ ထိန်းတာလေသူတို့လည်းအကျိုးသက်ရောက်မှုတော့ရှိတဲ့တော့ရှိပါเนาะမကောင်းတဲ့အလုပ်ကနေပြီးတော့မလုပ်ဖို့ထိန်းပေးတာကြတော့ကောင်းပါဘုရားဘာသာတွေကြတော့အမှန်သိပြီးတော့ဒီလူတွေရဲ့ကိုကျင့်တရားကိုထိန်းပေးဘာနဲ့ကိုကျင့်တရားထိန်းလို့ဆိုအေးမကောင်းတာလုပ်ရင်မကောင်းကျိုးရလိမ့်မယ်ကောင်းတာလုပ်မှကောင်းကျိုးရလိမ့်မယ်ငါကိုကျင့်တရားပြပြလို့မဖြစ်ဘူးကိုကျင့်တရားကောင်းအောင်လုပ်မှဖြစ်မယ်ဟောဒီအတွေ့ဝင်လာနောက်တစ်ခုကြတော့ဘာနဲ့ထိန်းနုံလို့ဆိုလို့ရှင်ကိုကျင့်စာတရားနဲ့ထိန်းရသဗျာကိုကျင့်စာတရားဟောတာနဲ့လူတွေကိုလူတော်လူကောင်းဖြစ်အောင်ထိန်းပေးတာဘယ်လိုထိန်းပေးလို့ဆိုရင်ငါမကြိုက်တာကိုသူများလုပ်ရင်သူများလည်းကြိုက်မှာမဟုတ်ဘူးအဲ့တော့ကိုချင်းစာတရားထားတယ်ကိုမကြိုက်တဲ့လို့ပါလို့သူများလုံးမှလည်းမလုံးပါနဲ့မလုံးချင်ပါဘူးကိုမလက်မခံနိုင်တဲ့အရာကိုသူများကိုတော့မလုံးပါနဲ့ဆိုတော့ဟောဒီအတွင်းရလည်းပဲလူတော်လူကောင်းဖြစ်ဖို့မရောက်စေဘူးလားရောက်စေတာပဲဒါကြောင့်မို့ကိုချင်းစာတရားဆိုတာလည်းလိုအပ်တယ်ကမ္မတက္ကတာကိုချင်းစာတရားဆိုတာတော့ရိုးရိုးစဉ်းစားတာကိုနဲ့နှိုင်းစပြီးတော့စဉ်းစားတာသစ္စာဗျာဟောတဲ့တရားထဲမှာကိုချင်းစာတရားကိုပါဠိစကားလုံးနဲ့ပြောပါဆိုရင်အတုပနာယိကလို့ခေါ်တယ်။အတ္တဥပနာယိကကိုနဲ့နှိုင်းရှင်ပြီးတော့ကြည့်တာ။ဘယ်အလုပ်ပဲဖြစ်ဖြစ်ဥမာမဲ့သူများကိုဆဲမယ်ဆိုရင်ငါဆဲရင်ရောကြိုက်မလား။ဟောမကြိုက်ဘူး။ငါကိုလာဆဲရင်ငါမခံနိုင်ဘူး။အဲ့တော့ငါလည်းသူများမဆဲနဲ့။ငါကိုရိုက်ရင်ငါကြိုက်မလား။မကြိုက်ဘူး။အဲ့တော့သူများမရိုက်နဲ့။ငါပစ္စည်းလာပြီးတော့မတရားယူရင်ငါကြိုက်မှာမကြိုက်ဘူးအဲ့တော့သူပစ္စည်းတော့မယူနဲ့ဆိုဟောကိုယ့်ကိုလူတော်လူကောင်းဖြစ်အောင်ကိုချင်းစာတရားထားတယ်တရားမှန်သမျှတေမှာကြောက်ကြတာကြီးပဲရိုင်းနေခံရမှာလို့အပြစ်ဒဏ်ခံရမှာလို့ကြောက်ကြတာကြီးအဲ့တော့သူများကိုရိုင်းနေဖို့ဒုက္ခပေးဖို့မစင်စားနဲ့ကိုလည်းဒုက္ခကြောက်တယ်သူလည်းဒုက္ခကြောက်အစဉ်ပြေတာကိုအလုံးကြိုက်ကြတယ်ဒါကြောင့်မို့သူတို့တတ်နိုင်အစဉ်ပြေအောင်ပဲလုပ်ပေးမယ်အစဉ်မပြေအောင်မလုပ်ဘူးဟုတ်လားဒီအတွေးနှစ်ခုဟာလူတော်လူကောင်းဘဝသို့ရောက်အောင်ပို့ဆောင်ပေးတာ ਨੇ တူတူပဲအဲ့ဒီအတွေးမရှိဘူးဆိုရင်လူတော်လူကောင်းဖြစ်ဖို့ခက်တယ်လူတော်လူကောင်းဒါကြောင့်မို့ဒီအတွေးဟာတမန်အလွယ်လေးလို့မအောင်မိနဲ့မြတ်စွာဘုရားပွင့်မှသောမသူတော်ကောင်းတွေနဲ့ကြုံတဲ့အခါမှာဒီအတွေ့အမျိုးရရှိရဖြစ်တယ်။အနုဘုဆိုရင်လူတွေရဲ့စိတ်ဓာတ်မှာဘာရှိတော့ဆို။အင်အားကြီးတဲ့ပုဂ္ဂိုလ်ကအင်အားနည်းတဲ့ပုဂ္ဂိုလ်အနိုင်ကျင့်တာဖြစ်တယ်။ပူကြတယ်ဆိုတာနော်။
ปูจาเลยปูลีลูกขอเลยปูจาสมูระเอ๊ะไม่ใช่เลยปูกูเอ๊ะไม่ใช่เลยปูกูว่าพี่นี่เดเนี่ยแบบเนี่ยนี่เสร็จตรีสันโลกะจีเลยเลยตรีสันโลกะจีเลยเอ๊ะอาชีเดก็ว่าเอ๊ะไม่ใช่เดก็ว่าตั้งสานนี่ทำอะไรเราดูโลกะมาอะไรนี่ทำอยู่ก่อนเนี่ยนี่ทำมาหมดอ่ะ เราเรียนสั่งโลกะเรียนทำอยู่ยาวต่อไหนเนี่ยบ่ปูจะสมุเรศะก้าวเนี่ยลมหูดมยาตาเรจินาเดียธาเรดูเนดูยามิงกุญีเรศะดูดาเรจเวตมุจิมาเรยาพิเดแต่ยังคุ้มเจนเดียหูปานเนทเทนุสกามาตกาดามาเดทีเนทเทนเนนอดคือว่าปานเนทเทนคุ้มเจนสัตยานเนทเทนคุ้มเจนสัตยานสุรามิตรเนจินาเวพิเด ตอนนี้อาเปียนเปียวเองมิตรเนี่ยกรุณาบ่เนาะเอรันเนี่ยเทนได้นะแล้วก็ยี่ตะคุโลหะลูดาปีวีเจ้าดูมันให้เสพบุมันเห็นเสพบุในมันเจ้ามูสุราเนี่ยการกันยี่เจ้าดีมีเงี้ยอาเปียนเนี่ยเทนเนี่ยกูเจ้าสัตย์อาเปียนเนี่ยมิตรกรุณาเนี่ยเลยเทนเนี่ยลูกถ้าหากยศพยาเอะสมมาเอะเชี่ยกันจ่าเร่สมมา เอรีเชิงการจะเรศมาเปลี่ยนเกิดตัวบีสุนเสนาชิการกันยิ่งเลิมขามูพยายามจะเข่งกันตัดวารีอุตตะบีปุโสยตุยเอกเอาไม่มองยาวเดินสุดตัดจาระไปเลยเสนาปุโสเรศก้องจีบีเรศตัดจามาไปดูดีฮะกูเชิงจะเดียสุระเข้มแม่บีโร ดูดูนั่นจริงเลยผมว่าดูยาวสิตัวนั้นเอเรสเสียงตัวเองดูฮาดีตริษณ์เสียงตัวเช่นแบบเช่นเดียวกันแต่เจ้าดูได้ด้วยฮะยศวิญญาณสมมาอุติสินาเลจารีด้วยเจ้าลุเส้นดังมาลุติขาชิชินเนนัยยาราลุทุกอมิบิโรลุติขานเนนัยยาราฮะยศวิญญาณสมมาเจ้าแบบเช่น เอริเบียนสอบยาเอะสมาดารินลาลุสอบเขาเตียวดาเชี่ยกันเนี่ยเบียวกรรมธิการธรรมเดชีปีดูสิวิปัตนาธรรมเดชีเอริวิปัตนาธรรมเดชีสุดวิปัตนาวิสุดทูชาเรปัตนาชุมยินตงดังมุ ตุ้มยาเรนเนี่ยมาดูเรื่องทุชาเรื่องชุ่มยันตรงนั้นมั้งแต่นี่อาเปียนเบียวไหมมาเมียเรื่องตัวโมเสียเรื่องตัวโมอารมณ์มาเมียเรื่องเทนี่เรื่องเทมันมาเมียเรื่องตัวโมอารมณ์ก็ฉันอารมณ์เทนี่เรื่องเทมันเสียเรื่องตัวโมอารมณ์ก็โกลอยพิจารณ์เรื่องเทนี่เรื่องเทมันโกลอยโกลอยได้ไม่พิจารณ์สุดเลยนั่นแหละตัวโมเอเรื่องลู ก็ยังเปียบยาชุ่มยันทัดเดอดีเนี่ยงูวิปัตนาลูกคอเลยเอริวิปัตนาที่เป็นเนี่ยตามาเดทีมันกันเนี่ยนี่ทุกข์กรรมธิการธรรมเดทีสุราเราพยายามมาป่วนเลยเว้ยปัญญาสิตรกาวนี่สมมาอุยาเลยเสด็จตุโรเซนีพยายามมาป่วนเนี่ยใช่ไหมเป็นสิกาบุราเร ตัวเราเก่านี่ปัญญาสิริเอะสมมาเนี่ยกรรมธิการธรรมเดชีดีเนี่ยเขายานให้ยาวิปัตนาธรรมเดชีสุราจารอพยายามเป็นมาเวียเลยปิสิกาปุราสิยาดอกไม่ยานเลยยศวิยาเป็นมาวิปัตนาธรรมเดชีสุรเอะดีเนี่ยยานยศวิยากับพระพิโอเกตเลยพระโฮเกตเลยสุรินิวันสังนิมา ตุบดาเสร็จประวัยก็ลาบิดอมีเรคำยศสัญญาตุบดาเอรารีเมย์มินีเนี่ยเชมชิบูอาเซนเซนเปียวไลเมย์ไม่กันเสบ้าเจนเดียไม่ชิบูสโลชินเซนลีมิวหำชินไดมูเรตอดาวันตะกรากะนางันสมชินไดมู ง่ายอ่ะด้วยเจ้าในป้องง่ายเสร็จนี่ด้วยเจ้าเปล่าเลยไหมเนี่ยวิปัสสนาธรรมะเดียที่จะใช้จะได้ถ้าเขาเปล่าไหนเนี่ยปรากฏ
ที่ตาตนาเยอเปญมาไม่ใช่อูอเปญสงฮ้อผู้สรว่าไม่สู้ท้าพี่ตะไสตะเตตาตองฮ้อไหนเนี่ยปกุมชื่องาเสร็จเนี่ยด้วยจုံสรว่าบาเปล่าล่ะเนี่ยสวบยาเยอลังหัน 55ရဲ့6ရဲ့ပေါင်းတဲ့ခါအဲ့ဒီ52နှစ်ကိုပြောတာအဲ့ဒီ52နှစ်တရားရှာတရားဟောတဲ့အတွင်းမှာကြည့်လိုက်ဝိပဿနာတရားနဲ့ပတ်သက်ပြီးတော့အပြည့်အစုံမပြောနဲ့တစိတ္တသီတာလေးဟောနိုင်တဲ့ပုဂ္ဂိုလ်တော်မှာပဲဒီသာသနာမှတပါတခြားမှမရှိဘူးအဲ့တော့ဝိပဿနာသမထိတိဘုရားဘာသာဝင်တို့ရဲ့ရသော်ပြားရဲ့ ကိုယ်ပိုင်တရားဖြစ်ပြီးတော့ဘုရားဘာသာဝင်တို့တဲ့အကောင်းဆုံးလက်ဆောင်ပဲဖြစ်တယ်မှန်ပါဘုရားပွင့်မှရတဲ့ဓမ္မလက်ဆောင်ပဲเนาะအဲ့ဒီလက်ဆောင်ကိုဘုရားပွင့်ရဲ့တန်းနဲ့ကိုကိုယ်တိုင်လည်းလုံးနိုင်ရဲ့တန်းနဲ့မယူလိုက်ဘူးဆိုရင်တော့မယူတဲ့လူပဲမှန်ပါဘုရားเนาะမယူလိုက်လို့မိုက်တဲ့ထင်ပေါ့ကိုယ့်ကိုယ်အဲ့ဒါ ชูไล่เปลี่ยนเนาะจ่ายแต่ทีเอ้อแม่คุยเยกระเป๋าหลุผิดตัวเลยมั้ยญาติสวบยังฮอดถ่าได้วิปัตตนาสุเรหาพระพุทธมาเว้ยยะแกดาภิวิปัตตนาญาณสรว่าผิดไหนล่ะผิดถ่าป้อประกันพระฤาได้เล่ไปแล้วพูจิพูจิไปแล้วอ๋อตะนี้ตะฉิ่งนึงอ่ะ เจ็บเปญมาจ้ะสีกาเดดีปกันเตตาจีหาคณีတော့พญาพญาเป็ดนี่เนี่ยโคนาจิไล่แล้วปิ้วจ้ะเป็ดนี่เดพญาฤเป็ดถ่าดานี่เนี่ยอนอธรรมินีสรว่าไปยောက်ตัวแล้วจัสสิมินีสรว่าไปยောက်ตัวแล้วอลังสีตุปยินีสรว่าไปยောက်ตัวแล้วတွေ့ได้ล่ะไม่ทราบครับแกไอ้อะไรกูตุ้ยปี้ได้อาการจ้ะ อ๋อเบหามาไม่เหมือนล่ะตะนี้จ้ะเรางารู้แล้วเว้ยที่กบ้ามีบ่ก็เปี่ยวตัวจ้ะออกมาเว้ยลูกไม่สนใจได้มุล่ะสนใจครับเนี่ยเออเราสนใจเองกูเว้ยวิปัตตนาญาณเนี่ยอสายะตัวสู้ล่ะก็เออเราเนี่ยซะพี่แล้วกูชินแน่ณะลงเนี่ยมาอตวยเล่ดิปอกูรู้เลยครับทีไอ้ตวยกูอเทมเทเล่เนี่ยทีไอ้ตวยที่นอกพยาป่นเนี่ยคํามาอลွယ်ได้กู ญาณน่ะဖြစ်ဖို့ตรัตตะบันဖြစ်ဖို့ด้วยอ้าวกูဖြစ်ไปทีตวยเล่ตองไม่ตวยมิวဆိုလို့ရှင်เนาะအဲ့ဒါဖရာပြည့်ဒီจองกันပြည့်ဒီအဟောင်းนี่တွေးပြီဒီလိုလေးမှမတွေးတတ်သေးဘူးဆိုလို့ရှင်น้องพญาเนี่ยတွေးလဲဒီခေါင်းเนี่ยဒီဟာရောက်มาမဟုတ်တော့အဲ့ဒါကြောင့်မို့လို့နေစင်เนี่ยအဲ့ဒီတွေးတွေးဘူးလို့တယ်တွေးရမယ် တချိန်တုန်းကဒီနေရာမှာမတန်စီကားခဲ့တယ်ခဏိတီလို့မဟုတ်အဲ့တော့စဉ်းစားရမှာဘယ်အရာပဲဖြစ်ဖြစ်သင်္ခါရဆိုတဲ့အရာတွေဟာထောက်ရပြောင်းလဲပျက်စီးနေတဲ့အရာတွေဒါဖြစ်တယ်ငါတို့ဟာမမေ့မလျော့တရားတော်မှာဟိုကျင့်ကြံကြိုးကိုအားထုတ်မှဖြစ်မယ်ဆိုတဲ့အတွေ့အလေးတွေးပြပါကြာဖို့ရမလားရှင်စုလပန်အလောင်းဟာ ပရင်ဖြစ်တုန်းကမြို့ကိုလှဲ့တယ်မြို့လှဲ့ပြီးတော့ချွေးထွက်တဲ့အခါမှာသူ့လက်ထက်မှာပါလာတဲ့ပဝါလေးနဲ့နှစ်ဖူးကိုတုံးလိုက်တယ်တုတ်ပြီးပြန်ကြည့်လိုက်တဲ့အခါဖွေးစွန်နေတဲ့ပဝါလေးဟာညစ်ပေသွားတယ်အဲ့ဒီညစ်ပေသွားတာဒီမစင်စားဘူးဆိုရင်ဘာမှရအောင်သူကစင်စားလိုက်တယ်ဩငါခန္ဓာကိုယ်ကြီးကိုကြောင်းပြူပြီအမတန်တန်ရှင်းစင်ကြယ်တဲ့ဒီပဝါလေးတော့ညစ်ပေသွားပါလား ခန္ဓာကိုယ်ကြီးကတော့မတန်ရှင်းမှလားဆိုတဲ့အတွေးလေးဟာကောရမဘုရားလက်ထက်ရောက်လာတဲ့အခါမှာပဝါပိုင်းလေးပေးပြီးတော့မြတ်စွာဘုရားရဇောဟာရဏလို့ရှုခိုင်းတာနဲ့ညာနာဖြစ်သွားလေအဲ့ဒီကနေထောက်ကူပြုတယ်လို့ဒီလိုမှတ်အဲ့တော့ဝိပဿနာတမထိတ်ဆိုတာလေးကဘယ်ယံမှမမြဲဘူးဆိုတာထာဝရရွေးရှားနေတယ်နောက်ဆုံးမှာ
ဒီပကမျိုးရဲ့အနိမ့်မှာဆိုရင်အေရဝတိမြစ်ကြီးစီးစင်းနေတာတွေ့ရတယ်အဲ့တော့အေရဝတိမြစ်ကန်းကိုသွားပြီးထိုင်ကြည့်လိုက်လို့ရှင်လဲမြည်ရစီးနေတယ်မနေ့ကရေတွေရှိသေးလားဒီနေ့မနေ့ကရေတွေဟောက်ခဲ့လားဟောက်ပါဘူးဗျာပြောင်းလဲနေတယ်ဆိုတဲ့သဘောတရားကိုစဉ်းစားမိဖို့လိုအပ်တယ် အဲ့ဒါတွေမစဉ်းစားနဲ့အပြင်ကအာယုန်လေးယူပြီးတော့ကိုယ်ကိုယ်လည်းပြန်စဉ်းစားလိုက်အောင်မနှစ်တုံးကငါယုတ်ဒီနှစ်ငါယုတ်ကွာသွားပြီအဲ့ဒီကနေ့တဖြည်းဖြည်းကျင့်ကြည့်လိုက်မနေတုံးကငါယုတ်ဒီကနေ့ငါရဲ့ယုတ်ခန္ဓာနန္တရားတွေခန္ဓာတွေဟာကွာသွားပြီမတူတော့အိမ်ပြန်လို့ရှင်အစ်စ်အမှန်နဲ့ပြန်နိုင်မှာမဟုတ်ဘူးကော်ပီနဲ့ပဲပြန်မှာဖြစ်တယ် ဟုတ်လားအိမ်ပြန်သွားလို့ရှင်လူတိုင်းလူတိုင်းဟာကော်ပီပဲကြံတယ်အစ်စ်ကရှိသေးလားရှိပါဘူးမွေးခါစားတော့ငါယူလေးဒီမှာကျန်တော့လေအဲ့ဒါမူးရင်းပဲအဲ့ဒီမူးရင်းမကြံဘူးအခုကော်ပီကပြောင်းလာတာတနေ့ပြီးတနေ့တရက်ပြီးတရက်နိုင်ပိုင်းနဲ့ပြောင်းနေတဲ့ကော်ပီတွေအချိန်နီးရင်တော့မှတ်မိသေးတယ်တော်တော်လေးกว่าဆယ်နှစ်နှစ်20ကျော်မှပြန်တွေ့ရင် ကိုယ်ဘသူပါဟိုကလည်းပဲဘသူပါဆိုတာပြောယူမှာပဲမှတ်မိကြတော့မှာမဟုတ်လားအဲ့ဒါကြောင့်မလို့ရွေးနေတာဟာချက်ချင်းကြီးရွေးသွားတာမဟုတ်ဘူးတနေ့ပြီးတနေ့တစ်စက္ကန့်ပြီးတစ်စက္ကန့်ရွေးပြောင်းလဲနေတဲ့သဘောလေးကိုတခဏလေးပဲဖြစ်ဖြစ်ကိုယ့်အိမ်မှာကိုယ်နေရင်ကနေပြီးစဉ်းစားပါအဲ့ဒါဝိပဿနာဉာဏ်တဲ့အခြေခံပဲလို့သူတို့ဆိုလို့ วิปัตตนาเนี่ยอาชีกันนี้วิปัตตนาตมะเดชิฤทธิ์ผิดไปไม่แย้วสรอะไรติดแล้วตีไล่ตาเนี่ยบลาวที่อองอโจตะยอมหมู่ชีตัวรู้สวยปิสีบอมาตรัตตาหมู่ลูฤบอมาตรัตตาหมู่ย่อจาตัวอ๋อตรัตตาหมู่ย่อจาตัวน่ะเนี่ยตะไยเนี่ยเย็นเนี่ยก็ตอกะเลยย่อจาตัวอปีตะไม่เฉยมุ่งไหนได้ไม่ผุ่งไหนได้ ရှင်းချဖို့တော့လိုအပ်တယ်လို့ဆိုမလျှော့နိုင်လို့ရှိရင်လူတွေမှာဘာဖြစ်တော့ဆိုတောကတွေရှိတယ်တောကကအလုံးပေါ်မှာရှိသလားဆိုမရှိဘူးတွေ့တာတဲ့ပုဂ္ဂိုလ်ပေါ်တို့မဟုတ်တွေ့တာတဲ့ပစ္စည်းပေါ်မှာသာတောကဖြစ်တယ်ကိုမပိုင်နဲ့တိုက်အိမ်ကိုမပိုင်နဲ့ကားမိတဲ့ပါသွားတယ်ဆိုဘာဖြစ်လဲဘာဖြစ်ပါ့မလား กูเป็นสีไม่เห็นบ่าผิดจ๋าอูหมอล่ะหลูแลกูไม่ตีได้หลูเดียวเตยตัวบ่าผิดมาผิดตะหน้ามาได้รอเปล่าจริงเปล่าแม้ได้แม้นุไม่ต่งลงเลยกูสวยแล้วမျိုးแรกก็สวยไม่รู้ผิดกูสวยแล้วမျိုးแรกเนี่ยหมอกูเนี่ยอะยังฉายีสวยหลูเนี่ยไม่ที่ได้ไม่ผิดบ้าจ่องอะลุผิดอ่ะตูแลหลูเว้กูแลหลูเว้จันแลหลูတော့บ้าจ่องไม่ผิดเลย တွေ့တာမှုမရှိရင်မဖြစ်ဘူးတွေ့တာမှုရှိရင်ဖြစ်တယ်အဲ့ဒီတွေ့တာမှုကိုဝိပဿနာဉာဏ်နဲ့ရှင်းချအောင်လို့ပြောတာเนาะရှင်းနိုင်ရမယ်ရှင်းနိုင်ရင်ရင်ထဲကတော့ကောက်ဖယ်ရှားလို့ရသွားတယ်အဲ့ဒါဝိပဿနာရဲ့လက်တွေ့ခံစားရမယ်အကျိုးတရားပဲဖြစ်မြတ်စွာဘုရားကဒါကိုခေါ်ချဆုံးမတာပဲဖြစ်တယ်ဒါကိုဗုဒ္ဓသာသနာမြတ်ဗုဒ္ဓရဲ့သာသနာလို့ခေါ်တယ်เนาะ အဲ့လိုမြတ်ဗုဒ္ဓရဲ့သာသနာမှာလိုင်းနာကျင့်သုံးရမယ်အချက်တရားဘာတွေတော့ကိုကျင့်သီလရယ်သမ္မာပုဂ္ဂိုလ်တွေဆိုရင်၅ပါးသီလလုံးမှုလိုတယ်သူစရိုက်တရား၁၀ပါးအတိုင်းလိုင်းနာဖို့လိုအပ်တယ်ဒါနကောင်းမှုအတိုင်းဒါတခုနဲ့လုပ်ဖို့လိုအပ်တယ်သီလပြည့်စုံပြီးတဲ့အခါမှာကိုယ်ရင်ထဲမှာရှိတဲ့တတိတွေတိုးပွားလာအောင် ရှင်ထဲမှာရှိတဲ့အသိဉာဏ်တွေတိုးပွားအောင်လေ့ကျင့်မှုလိုအပ်တယ်ဘာဝနာလို့ခေါ်တယ်အဲ့ဒီဒါနသီလဘာဝနာဆိုတဲ့လုပ်ငန်းစဉ်၃ရဟာမြတ်စွာဘုရားရဲ့အဆုံးအမတရားပဲဖြစ်တယ်ဟောကိုလိုင်းနိုင်ရင်လိုင်းနာတော့အကျိုးရှိမှာပဲမလိုင်းနိုင်ရင်မလိုင်းနိုင်ဘူးဆိုတဲ့အကျိုးတွေပြက်ပြတ်မှာပဲပေါ့နော် မလိုက်နိုင်ရင်အကျိုးမရှိဘူးလိုက်နိုင်မှာအကျိုးရှိတယ်ဘယ်အရာပဲဖြစ်ဖြစ်ဆေးမတော့ဖွဲ့နဲ့ယောဂပျောက်တဲ့ဆိုရှိလားရှိပါဘူးဗျာ
Yoga pshinire bhagudiyamha sitavamma pshinire. Sikata yoga pshinire. Totuwe, yasavyaya somadiyahu laina chintamu mabhyuwe ne kaunyo chanda yabho samloye ude. Erangu dhritha vira, yaburaya tadana, pagandita ma. Pagandita ma, yaburaya tadana. Tomo, yaburaya tadana ne pagandita. ลงเงินเนี่ยปองตันทองตะทองย่อเยหุบไปกูจีละอะคุลูกามตะกันตะตัมมาเดฐิโดวิปัตตนะตัมมาเดฐิสรว่าไม่จาบูเตหูปะกันเอริยะมาชื่อจาได้ลูกนี่ไม่จาเตหูไม่จาบูเตหูก็เปล่าเนาะไม่จาบูเตหูเอริโลเนี่ยบวชได้ครูก็ซาปิ่ลางเลยจ้ะ ဘသူရဲ့ကျေးဇူးနဲ့ပုဂံဒိသားကလူတွေဟာယသဗျာရဲ့သာသနာဆုံးမတွေကိုသိရှိခွင့်ရကြတယ်လဲဆိုရင်ထင်ရှားတာကိုပြောမယ်တခြားပုဂ္ဂိုလ်တွေလည်းရှိနိုင်တယ်ပေါ့နော်အနိရုဒ္ဓဒေဝလို့ခေါ်တယ်သို့မဟုတ်အနုရုဒ္ဓလို့ခေါ်တယ်အနောထမင်းကြီးရဲ့ကျေးဇူးပဲလို့ ဒီနေရာကိုရှေ့ရခင်ကပုဂ္ဂရာမဆိုတဲ့နာမည်နဲ့ခေါ်ခဲ့တာဖြစ်တယ်ပုဂ္ဂရာမမြို့တော်ကိုအရိမတ္တနာရှန်သူတွေကိုနှိမ့်နှင်းရဖြစ်တဲ့မြို့ဆိုပြီးတော့အဲ့တော့ဒီအနောထမင်းကြီးမပေါ်ခင်ကဒီဒေသမှာ မင်္ဂန်နဲ့တရားတော်မှာမျိုးစေ့ဟာမရှိဘူး။အာဓမ္မကိုဓမ္မလို့လုပ်ပြီးတော့ဟောပြောနေကြတယ်။ဓမ္မကိုအာဓမ္မလို့လုပ်ပြီးတော့ဟောပြောနေကြတယ်။မနှမ်းရဆိုရင်အရာပြောရမယ်ဆိုလို့ရှိရင်ဒီအနောထဘယင်ကြီးဟာပထမတော့ကအနောထဘယင်ရဲ့ရှေ့မှာနန်းတက်တာက သူရဲ့အကိုပေါ့အကိုလည်းတော်မယ်ပေါ့စုကတိဆိုတဲ့ဘယ်နန်းတက်တာဖြစ်တယ်နော်စုကတိမင်းကြီးရဲ့အမှုတော်ကိုသူထမ်းတဲ့အချိန်တုန်းကဒီနာကပကံပဝန်းကျင်မှာသူ့မုံတရေဖရင်တည်ထားခဲ့တဲ့ရွာကြီးဆက်ကိုရွာရှိတယ်အဲ့ဒီရွာဆက်ကိုရွာကိုပေါင်းပြီးတော့ ပုဂ္ဂရာမအရိမတ္တနာဆိုတဲ့နိုင်ငံကိုတည်ထောင်တာဖြစ်တယ်။အဲဒီစကိုးရွာထဲမှာအနုရာဒဆိုတဲ့ရွာရှိတယ်။အနောထမင်းသားဟာအနောထာလို့မခေါ်သေးခင်ကအဲ့ဒီချိန်မှာအနုရာဒရွာကိုအပိုင်စားရတဲ့မေမှုတံပဲဖြစ်ခဲ့တယ်။ဆုကတိရဲ့အမှုကိုထမ်းရတယ်။နောက်ပိုင်းရောက်တဲ့အခါကျတော့ဆုကတိနဲ့သူ့နဲ့ စင်ခေါ်ရတယ်ပေါ့နော်ပကံသမိုင်းမှာပြောမယ်ဆိုစင်ခေါ်တယ်အဲ့ဒီခေတ်ကလူစွမ်းကောင်းခေတ်ဆိုတော့မလို့ကြမလဲမြင်းနဲ့စီချင်းထိုးပဲစီချင်းထိုးတယ်ဆိုတာအသေးတတ်တာအပြောလုံးတာမဟုတ်ဘူးနိုင်တဲ့လူကရှုံးတဲ့လူကိုအသေးတတ်ပါပဲစုတ်တေးနဲ့အနောရထာမြင်းကပါချောင်းပေးပါ မြင်းစီးပြီးတော့တုံးနဲ့တူလက်စွမ်းကိုပြကြတယ်ပထမစုတ်တေးကမြင်းစီးပြီးတော့အကွက်ချောင်းပြီးတော့အနောထာကိုလှန်နေထိုးလိုက်တယ်မှန်ပါဗျာထိုးလိုက်တော့သူ့လှန်ချက်ကချက်ကိုမထီပဲနဲ့မြင်းကကိုသွားထိသွားတယ်မှန်ပါဗျာအဲ့ဒီမှာအနောထာကဒီခါတော့နောင်တော့လှည့်ပြီးသူ့လှည့်ပဲ ခန္ဓာအောင်ခံဆိုပြီးတော့မြင်းကိုလှက်ပစီပြီးစုကတိကိုလန်နဲ့ထိုးချလိုက်တဲ့အခါကျတကယ်ချက်ကောင်းကိုထိသွားတော့စုကတိရောမြင်းရောချောင်းထဲကိုကြပြီးတော့မျောပါသွားတယ်အဲ့ဒါဟာပကံရဲ့အစလို့ပြောခြင်းပြောလို့ရတယ်ပေါ့အဲ့ဒီကစပြီးတော့အဲ့ဒီချောင်းကိုလည်းပဲမြင်းကပါချောင်းမြင်းရောကရောပါသွားလို့မြင်းကပါချောင်းလို့ခေါ်တယ်လို့ဒီလိုလဲဆိုကြတယ်ပေါ့နော် အဲ့ဒီကနေပြီးအနောထာဘယင်ဆိုတာဖြစ်လာတာပဲ
ชื่อเข็งอ่ะน้อยทาบยินซอมสิเตวสุกดีกูอนันต์ได้พี่รอที่မျိုးပြကိုအုပ်ချုပ်တဲ့အခါမှာသူရဲ့ညံစွမ်းညံစားနဲ့အစွမ်းတကူတွေတန်ထားလိုက်ပါသူရဲ့လက်ရည်လက်သွေးရဲ့အသိဉာဏ်နဲ့သူဟာအုပ်ချုပ်တယ်မှန်ပါတယ်ရာဇဝင်နဲ့တော့မှာတော့အထင်ကြီးအောင်တော့ပမာဝိယင်းနေဟိုတင်းတရားမင်းက 他家伙太没表了，随机呢。他家伙太没表了，都也绿叶一千年是的，他们一千年是的呗，喏。哎，他们一千年的，出家的一千年，受这个难压逼了，不敢提那个，都要搬出来他们去。哎，都也米南马古阿尼肉达，都么阿努肉达，啥不一样？所以呢，阿努肉达，所以这个龙啊。 อนิโรธะสอไม่ชုံเหงมูสวยเดิบะยานี่อนิโรธะสอราจะรอไม่สั่นเจมูสวยเดิบะยานี่ไอ้เดิบะก็ปูพี่รอก่อนอนิโรธะนี่พี่อนรธะอตัญญินีกูล่ะอตันกูล่ะบะหิยังนะก็นี่ไม่ศีขณะဖြစ်ตัวได้โลเว้ติโลกะเมงคลาโลเยถายานี่ผัดแต่กาติโลเมนโลสอဖြစ်ตัวไป เนาะติโลกะကိုပြီးအောင်မှတ်တော့ติโลติโลกะကပြောက်သွားပြီติโลမင်္ဂလာကျတော့မင်းလောမင်္ဂလောမင်းလောဖြစ်သွားတယ်အတန်นี่ပြောင်းသွားပြီးတော့ติโลกะမင်္ဂလာစီရီကလည်းထီလို့မင်းလို့ဖြစ်တာပဲမှန်ပါတယ်ထီလို့မင်းလို့ဖြစ်တာအဲ့တော့อนุโรธะကလည်းอนรธะဖြစ်သွားတာမဆမ်းမဟုတ်တာเนาะ อตันเปียงล่ะเอ้อนรธาบยินตက်ล่ะได้ขาจ้ะรอสุกฏิละแท้กะบาริโกกွယ်นี่แหละซอตันตระมันตระมันตะมันเนียรีสุบพี่รอโหวิสาลูลูโสจีลูลูเอริโลปกุริเยอสวนกุริโกลูริยะยုံจ้ะเลยอามาเลยยုံจ้ะรอตรุฮ้อราไดแมไล่หน่าพี่รอลุจ้ะ เอ้เบลุปิหมู่ฤจุลนจุลนจุลนทาลุษิญตรุยุโสเรตันตระมันตระย่อไล่ทาเนอะไอ้ปิหมู่ฤก็เปี่ยวเก้นตัวเลยดาอสังหมอกูเมษวะพะยะละแท้กะบรหมินีแลดิไดเมเนาะบรหมินีแลดิไดเมโลกะยีโกเล็งญาพี่รอซาณีจาเล็งญาพี่รอซาณีจาเออนอทาละแท้แลไอ้ปုံซาเมตรุหา တန္တရမန္တရအုံဖွားလှုပ်လိုက်တာနဲ့အကုန်လုံးပျောက်သွားတယ်လောကမှာရှိပါမလားအဲ့ဒါအုံဖွားတော့မန္တန်တခုနဲ့အစွမ်းတခုနဲ့ခွင်းလုံးချွတ်ဆိုဖြစ်နိုင်မှာဖြစ်နေနော်အဲ့ဒါသို့တော်လူတွေကတော့ယုံမြဲယုံတာပဲခဏလေးယုံလုံးပဲတရားယုံနေတော့မယ်အဲ့တော့အနာရဝိညာဉ်ကတော့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုမယုံဘူးဒါတွေ အဲ့ဒီမယုံတဲ့အခါမှာရဘုရားရဲ့အဆုံးအမအစ်စ်ဆိုတာကိုသူသိချင်တယ်ဒါတော့ထီလန်းတော့မဟုတ်သေးဘူးအုံဖွားတွေကမရသေးဘူးအုံဖွားဆိုတာသိလဲဘာကြောင့်အုံဖွားလို့ခေါ်တာတော့ပမာစကားမှာအုံဖွားပါဠိစာပေမှာအုံဆိုတဲ့စကားလုံးကအ၊ဥ၊မအက္ခရာ၃ပုံပေါင်းထားတယ်နော် อาเยอุเยมะเยไอ้ตรงหมู่กูตะตันเนี่ยถั่วออกสู่จิเอียงย้อมได้กะครูก็ไม่สู้ได้อ๋อตะตันเนี่ยถั่วออกสู่จิอาอุผิดตัวเนาะอาอุมะมาจ้ะเราประสบไปอาอุอ๋อเอรากะฮินดูฤาก็ยึดผัดได้ตรุโกกั่วได้พระ 3สู่ยืนย้อมပြီးတော့ရွတ်ဖတ်တာအာကဘ్రహ్మ ဥကဘိရှင်ုမာကတိဝရှိပါအဲ့ဒီ3ခုကိုရည်စုပြီးအုံးလို့ရွတ်တာဘုရားဗုဒ္ဓနဲ့မဆိုင်ဘူးဒါသွားရွတ်ဆရာမလို့အုံးဆိုပြီးတော့မန္တနေရွတ်တဲ့ခါမှာရှေ့ကထားပြီးတော့ရွတ်တယ်တိဘက်မှာအုံမနိပတမေဟုံဆိုတာလေးရှိသလိုပဲအဲ့ဒီအုံးခံပြီးတော့
Now got poa sura, the gay out of poa move. Mana, you be there, come on. Canilidi, my daughter sat now and do jia paloja. Poor baby, the papa paloja. Tia don't be out of Pono zero, a little galili, poopy head, papa. Chinato, a man, papa, lulu, get one move, do I change down of yoto? No. Lujiani put baby your hair. Papa, I look like a biota. And I know where Malisa be my put to make up Mandan Lusua. She did. Mandan, you be there, come up. Fools of your molea. No. Eddie put to make up Mandan, and he put any pop shit on. Oh, so loud. Oh, not so. Oh, no, you be another fool of mullet. Eddie and a goosella. Not a good goose up of your arm. But then a little lazare, but good it do with a limit. But then you be now by ma. Swaha, so that's a long say you did, now some. Swaha, so can you turn the nephews of my day? Can you turn the nephew by day to But Maria, any day, we have a new man, then Jebby, you take a Twaha, so Mount Chara Pieta. Swaha, then eat Twaha Pieta. Twaha, so Mount on Hapieta. Can you tell that in Milane, Piro, so that he mentioned? Ready, let's already pin it out, be better. Pamadin Yamdin and Shelma Yujane. Pamadin Yamdin and Shelma Yune, pray, dear you. พระหอเรหามาอเสมมันผิดดีเนาะเอริลูมัมมะมกันนี่เนี่ยปกันติตามาพุทธตาสนาอเสมไม่อยากไปเนี่ยไม่มีนี่แหละเฉยนี้มาโตยะเทมาเล่ๆตั้วเรมุสุริยองกะตะทุงก็จั่วละเรยะหันดอลีตะวากูนั้นเนาะเป็ดมาเป็ด เช่นธรรมดาดีสุดเลยกูรู้เลยจริงๆเสียงก้าวเนี่ยโอ้ตะทงก็เนี่ยพี่รอที่ไปกูจั่วละพี่นี่สิโป้ไล่ไปยังก็ดูแก้ไขก้าวเนี่ยฉิไล่ทางเนี่ยเว้ยที่พวกกูตู่รอก้าวเมย์แล้วสบายเนี่ยส่งมาดิกูขอเปลี่ยนหน่อยมาเว้ยสุดตุติจินารีเมย์เลยเมย์เนี่ยคำพี่เปียแล้วส่งมาตู่ พระหอเรเตียระบุขอว่าสรุปตัวบาขอไล่อัปปมาโดอัปปดาปะดังปะมาโดมิสุโนปะดาอัปปมาดานามิยันติเยปะมาดายะธรรมดาไม่มีมณีออนี่ได้ปุคคหะนิพพานยะจองอัปปมาระสรุปไม่มีมณีออนี่ได้ตติหะนิพพานยะจองเตียผิดเด้ปะมาโดมิสุโน เมลิโอเยมูนี่ได้ปุคคหะพันเลเลเตียจีนเจ้าไม่ผิดเด้อัปปมัตตานามยันติไม่มีมณีออจิญญ์จุกอัธุเดปุคคุริยะนิพพานยောက်ไปเบรมมาไม่เตียหรอกอ๋อชีปมัตตะยะถาตะเมลิโอได้ปุคคุริยะหรอบามาไม่ทูดูดีเนี่ยลาตรันตูเด้เอ้ยโดกูเยบัวเมลิโอพี่တော့ไม่เตียหู แกมีเดียวเลยสุดาก็ตามาเป็นสินายอารมณ์มันไม่ว่าเองเปลี่ยนทำไมสายออกมามาทำไมแช่ออกมามันไม่รู้ด้วยเอ้ยเรามีอยู่เปล่าเราไม่รู้คนเราเปล่าเราดูงานเดียวเว้ยเปลี่ยนลุชินเดียวเว้ยตัวเราเงยยุติไม่ใช่หรอกคุณก็ไปเนี่ยเปลี่ยนอะไรสักเอ็ดดูดีเนาะมันไม่รู้หรอกคนมันเดียวยุติงานมันไม่ใช่หรอกดีกันยุติอ่ะติด อคุเปียวนี่ได้อยู่นี่อ่ะเลยเว้ยอ้าวผิดตัวไปอาจารย์เองเปียวเลยตัวไปถ้าว่าไม่อยู่อ่ะซีนี่ดูทุกข์ขณะก็มาชื่อได้อยู่ดีนั่นเนี่ยเลยเปียวล้วนนี่ล่ะบาลาหลุตีไล่ถ้าบ่มีล่ะหลุขอได้ครับกูก็กำมุลุกูบ่มีกูฐานะกำมุตีละสอดดีบ่กระทั่งบ่าวน่ะบ่าวบ่มีกูสมบ่มีล่ะหลุขอได้เอริลุบ่มีมาได้บ่ยอมจองเตียผิดเด้ ไม่เนื้อเสียงไม่ไปยกผมไม่ใช่ไหนมูตั้งแต่อะไรมาเว้ยพันเดลเล่ตีอะไรนี่ทำอยู่ยาวเดิน
เอ้าเรื่องหัวเลยเด้อน้อยเราพี่เนี่ยจะบอกจ้าวธรรมะเดียสิสวีรตุเนี่ยเล็ดเว็บีตาตนาบิวบุที่ปกุลิวไปเด้อน้องเด้อยศวิญญาณหัวเรื่องเดียร์เราดิเป็นมาสีเดเลยสับเปล่าสีเดเลยเสียงจ้าเลยยศวิญญาณหัวเรื่องเดียร์เราดิฮะวินิยะงาจันสีเด้อ ตัวเดนนี่นี่แกนายสิเดปีนี้ก็ตัวมูสิเดตัววินีวีรมาดีแกงาบีอาจจะไม่ขนาดว่าสุดต้องนี่เราสิเดเอร่าดีเป็นมาอย่างไหนเนี่ยสุดตัวมาสิเดเนาะตัวมาสิเดตัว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 ตั
Pekanggu pindah kira. Hari mana wara sih deh. Noh tapi yang ada biro sedai biro naijin juga deh surale sih. Toto siaji naiban lah hari hau tu mayung cibu deh. No, mayung cibu. Hari lu naijin biro jura mahupu. Hari cima menu habi ini ya. Yang aneh ni deh cie. Jonsa diri ya macam kena lantai tu yang aneh ni. Tanya mu, noh thasi yang ada sekutang mule. Tetapi tanda naha jonsa diri Hindu wara cisu ni deh jonsa diri ha macam kena wen wen tadi itu aja. Tetapi masih deh pura tanda naha soye jahpian ni. Tanya mu bukan suhi dah kau ni suhi lo. Macam orang tua cakap dia ada, menu hafian nama, nampaknya surah si dia, poin itu dia cakap dia. Nampaknya surah, menu hafian ni itu dia cakap jangan orang sahbiro, jisutah. Ero, menu hafian itu nanti biro, biro kan tomo yure surah tu kalau macam, ero sama payah, no. Daro, tamai surah ero, erikegal, migere duri ber di mana, no. Pernah nari ya, pernah. Ada lu, tetapi ngah pilihkan dia kau yula re, sada pida pukuri yula biro. Tanda naro aku, noda biye niya cimyo lada. Bagandi lah, periadi sabi tajuan ne pukuri ne luan doar. Lautih hal luan doar ose, pali sabi ma, tiu puji dia lepsha kala om, pali aye da jani potwa kere. Kari kaha sure khathari ne jire taraja Taranidhi lo kore tauta mala, padha mala, dhatu mala sure Khantonga ne chanji jive jitha Chanda chango Tungpain paina Taranidhi sure taraja niha Samyana Tungya pangwanchen sire Alam samyana koya lao sire chanji bo No? Tung kwe viro jaitha Era Bhagandhi dhamma Anoramini sante biro lolai de tadana Bhedain dhati yau tuarong so Palisa biri Bhagandhi taji tukulu Puraya diyarori Lwambuye tuayu miyamaka Tikini miyamanenga Priyadi tadana dijan nira Anoramini ne shenrahanuya chesu lukhtutupmaya No? Ero dode chen soyo chen suraro Loka ye tupha wabe Dude dekha, dude me, soyo dekha, soyo me. Era gu dhritha viro. Loka ye dva wa ma. Dude chenye, chaundiyari gu dude rui chusaya ma. Soyo chenye, chaundiyari gu dude rui phesha viro. Dude chenye, chaundiyari gu dude rui losoya ma lu. Dika avi. Da chenka la runga, dhivakandi dhamma. Yaburaya, soma diyaroriya. Luancho viro. Chibwa nire. Dika nikhip. Pakai miodu miodari ye, jenne malle, nyasabya ye, semua diari, tenjan ni ye de, pemba yau tu bisiri karo, ni pangcian la reka mal, kaum nuan tuara ro, mana ye, tapi melu, nyasabya ye, semua diari, dua jenne ma, thawra tilu ni on, dua tu cuci ame, macam la, pihab tu ri kaum nuan ni ra. Thalai, tabawa dia ya, hau nama, jasime,
ตัวตัวดูยังไงก็นอทับยังงี้เช่นเรื่องนู้นที่สอดอะไรยาวุระยังสมมาตัดหน้าเราดิห้องนอนมาตัวอ๋อพิวจ้ามาตัวอ๋อประตูเรือล่วงมาตรงสุดดูเรือล่วงมาไปแต่ยังอุปการณ์ดีด้านนี้ยาวุระตัดหน้าเส้นทางเราเล็ดเว็บบีโร่ดูดีด้านมันยาวุระยังสมารีดูยังไงก็ ท้าวรัตน์เล่นเรื่องนี้อ๋อดูเรื่องจูซ่าอัตโตจายามาพิเศษสุระโกซิโกซิตติท้าจาบุลวัดเดท้าจาวเดียร์เช็คเห็นตัวเต็มเรียนได้บ้างนู้ยาบุระเอะสมมาลูกคอเร็มยาบุระตาดนะประกันดีด้ามาโนทับยังยี่จีซูเนียชิทาร์เร็ได้โบราณตาดนะเย่ติงกีดามยาพิเศษสาวูรีฮองนันตัวต่อเลยเสียเนมาชีเร็บโบระ เยสุมาอดีริทุเรดุทาวรัตติลเวเนียวจูซาอัตโตจามิลุโกซิโกซิตรีทาบีเจนเจนปวามยาจูซาอัตโตนัยยาวาเซกุนตรีมิดาปุยาตันโดวามยาสวาเมตตาวามยาสวาพิยังวา ฉันนาจาวาสีฉันนาจาวาสีตัดวามยาสวาตัดวามยาสวาพิยังกว่าพิยังกว่าฉันนาจาวาสีฉันนาจาวาสีมิตรใจจังมิตรใจจังตุงอาพยังตุงอาพยังยินยันจาวาสียินยันจาวาสีมิตรใจจัง ยินยันยาวาสีเอชิจัมมาเอชิจัมมาสิจันนาสิจันนาลุยสันดาปิบาสีลุยสันดาปิบาสีเอชิจัมมาเอชิจัมมาสิจันนาสิจันนาลุยสันดาปิบาสี พลันดาตุกะปิงเกษามิดาปุณิยุติงมะมโนตรติตวิตังปวายันดุตุกันดะกะมิดาปุณิยุติงมะสุปังปุอะมิดาดะหุยาวิปาเวงเวลามินิยาวิเชยุปังสุยาเจญะตวิตังจิเมอุดงโนสมยาสวะตัตวะดุย เสาร์เช้าดูมีอะไรบ้าง ตัวเราเชื่อตรงนี้เปล่าตัวเราเชื่อตรงนี้อุกัยชาวท่าอับบาดีเปล่าธรรมะบูชาลูรันเจนซีเจนพิบาดีเปล่าฉันเลยท่านต้องอาศัยสักคนเนี่ยตัวเราเล่าเรื่องชาวยันนี่นายจึงบาดอปกันโยลงสัญญาทุกเดียวไว้ด้วยเสาร์เราเปล่าอีดีลาโก้ตมารีโก้พิญญาโก้รู้ก็บูชาตัวอาเปียนอุปนิยมเดชัยมีตาสุรุมาธรรมะบูชาลูรงวีมา จะได้เนื้อเสียดีว่าเปล่าทุกธรรมบูชาลูรงวีอาอุเยมิโตมาสักแก่ลูรันบีเสาร์เราพยาจีกับพยาการกาอุเชมีเอามาและแข่งสังโยบีบายันลีซาจวบปัญจาอับบาลิกมีา Tadu, Tadu, Tadu.
Now that the pen, Tadanai Daigaji Ujo de Aung, Tadanai Daigamaji Domimi Samin, Ubanye Yodes and Midazuruma, Tama Buza Lurongwe, Nadin Jati Babia, to Tama Buza Lurongwe are Tadanai Daigaji Ujo de Auma, Sekia Luram Bibaya, Liza Zopanja Abadikamia. Tadu, tadu, tadu. Now that the pen began to do without bounding, Newima, Nayo Jagono, Diana, Beda, Bounduma, Sierra Dilago, the Marigo, Pinagono, Buzado, Apie, the Ma Buzadu, Wima, Kunasang, Adin, lay down Jat Titi Babia, told the Ma Buzadu, we are. Tadanai Daigaji Uwima Sekya Bivaya Liza Zwa Banja Abadikmya Tadu, Tadu, Tadu Sero Shidupya Bhya Jani Jimba Do Dhamma Bhuza Alurangwe Susu Bhauma Chattin Teyane Lidang Jattiri Bhya Is a quality guy. Say, I was in the area. They are your room. Jenny Pulorado, Dana Gudu, Saudi Yado, Dila Gudu, Pamia Yado, Bawana Gudu, Pulorado, we are with Sakudu, Tokudo, Susudu, Jesus Dunsa, Amea, we are. นูโมรณาเตยสิญญ์ออกไปบายะตะบี้รอชื่อซงดออุไข่ชอกท้าอัปปาติเตยอะลุสุจะเมเกสิมเพยาสิมเพยาญาติโลดุติญาติโลดุติธรรมะอติญญ์ธรรมะอติญญ์ญาสีมาตาลินญาสีมาตาลินนิพพานฉันนาโกนิพพานฉันนาโกธรรมะอติญญ์ อดีญญ์อดีญญ์ยาสีติยังยาสีติยังสีตัญญะเลยสีตัญญะเลยธรรมะตะเวธรรมะตะเวชินจิมปาชินจิมปาปิโลจะ่วยปิโลจะ่วยตะปะฑานะตะปะฑานะธรรมะฑานะธรรมะฑานะเตยะอลุโรโกเตยะอลุโรโกปิลุจะบาโกอิ ยาโรเมกูยาโรเมกูโยติลิเมสวาโยติลิเมสวามัมมัตตาตาอายุทาลิเยอายุทาลิเยอาจาจะบาโกอิอาจาจะบาโกอิยาโรเมกูยาโรเมกูตัตตะวะวุฑุตัตตะวะวุฑุสุสุโรภิญสุสุโรภิญ อันนี้ยังคืออันนี้ยังคืออาทุปิโลจายะโตอาทุปิโลจายะโตเตยหอยะจินเตยหอยะจินธรรมะเทศนาธรรมะเทศนาเตยนายะจินเตยนายะจินธรรมะตวนาธรรมะตวนา ยาโดกูยาโดกูปูโซยะจินปูโซยะจินธรรมปูชาธรรมปูชากุตุสีรณากุตุสีรณาชาวยาโดติชาวยาโดติโยคขะเตโยคขะเตชุญญียามันชุญญียามันยะนิพพานอิยะนิพพานอิ ชิบาสีตาชิบาสีตาอีกามุอีอีกามุอีโพภากะโกโพภากะโกอมิอภาอมิอภาอโพอภาโพอภาเยตมะมะสะวิยะตมะมะสะวิกะวาทุกะวาตาตุนะปิมมาตุนะปิมมาตัตตวะญาโรอาตัตตวะญาโร
We nga ba go yi. Kudo amya. Kudo amya. Kodi ya ja gong ni phi ve. Kodi ya ja gong ni phi ve. Kho se ne phya. Kho se ne phya. Chanda ja di. Chanda ja di. Shijja ba de gong nari. Shijja ba de gong nari. Alo cha cha damya amya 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 lo buya ba mo lo adu alo cha cha damya amya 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 lo buya ba mo lo เดี๋ยวเช็คเองธรรมะไม่สวยดูรอสินป้องลูกเหมียเสียรอพระอาจารย์ดีละกงตมาริกงปัญญากงโนก็ปูโซดออาภิญญาพะพะมิตรตาปุตตาจะบาอุสุตูรกงโนเสียรอเอยันเกมาเสเสสิ